Storytelling by Maokamwa Paing Tong Along lemma mi jama ba Nya zo ye yoshin mo no Chano ro di ana daimu matayin khen gala di ma Thwa khe re yoshin mo no Nya Tua Traita le ette Tiyo sao niya le ette di ne bo no Agao mountain ne di Yoshin peka di bo Tua yao la bo no Traita tu paing zo yai de ka bo no Chano mami ba Eri ka ga Chano tin ne တော်လိုင်းကားဆိုရဲစကလုံးကျွန်တော်သုံးရတဲ့အကြောင်းတရားပါလဲဆိုတော့အဲ့ဒီကားတခြားမြန်မာ So di ka yau shen lu piolo yare miyama gari te te kawe bia. Di at pai maa ro da da pai mo no. Da ro nao te at go suinu me suinu. Da ro kuwe emyen ne ku alo nga pshin ni ja bo li. Ku waro chai chen chai me duwa ro ma chai chen chai bo. Da ime si miyan si kan e ya. Di truen panti mu ya ro. Ni ya man lu man pshin ni de. Gara ka anhi ne tu ya ra bo no. E di ka ya nao pai maa su lu shen no. Alo nga ti ja re. Ube da miyan lu. Mudra khotan lo dikari ya nao ma thap piro yong ten khun ya re thap piro pola re miyama kaari po no. Dikari ma le nya lo be tu a tu cha re ajwe de gu jano ro sa piro miyala aare po no. Eri ka la tu wai ka ro tre tu ba ma pyo ziam lo ba hu. Po ka miya yes ure movement ni pya de ti. Miyama bi yoshin industry ya tanong pya pya ne to la yi u sinwe ke ja po no. Sinwe ke ja ka ma Luhang ni miyazu pawin ne di mainstream apwe di ya dazu po no. Nara lutit di miyazu pawin bi ro. Nama ka kwaldi kao ne ka di u yaigu chen ne apwe dazu po no. Di nazu a aapyayin ja po li. Eri aapyayin mu e jijay pshila re. Eri ma mudra khotan ne ube de miye ha. Eri ka naga u piya ni de chay ma. Di tolen ye e shen ho a miyan zong ma. Pin ni kaya po li. Eri naga a le shisin nao sin piya rao. So ro ba jaw mulo ai na ga to lain ye a shein hon to khu a ni ne pa win khe ka na ga phet de le bo no number 1 ga ro di ka na ga nya lo be tu a yau shin ga lo pyo lo ya de a chein ni wo tu ro a yauk ni ye bo no pi de a pye ma chano ro myama ka ai ma ma myin phu de camera walk de acting de da de wo le chano myin ya de pi yo myama pi ma so lo shin di ka na ga ni pi ro patthama au song chano myin khe ya da ba le so ro တေးဥဆောင်မှုပေါ့နော်အဲ့မှာတယောက်ကိုဥပမာပေးပြောရင်တော့ကိုအောင်မြင့်မြတ်ပေါ့လေကိုအောင်မြင့်မြတ်ကသူ့ရဲ့သေးဥဆောင်ခြင်းဟာချလူနေလုံးဝမတူဘဲနဲ့သူဟာအင်မတန်ဟိုထူးခြားတဲ့အပြောင်းလဲတစ်ခုကိုဆောင်ကျင်းခဲ့တဲ့ကာရီတာတယောက်အနေနဲ့သူဟာတေးဥဆောင်နိုင်ခဲ့တယ်ပေါ့အဲ့ဒီတခါလုံးမှာကိုအောင်မြင့်မြတ်ရဲ့ acting အမ်တန်အရေးကြီးတဲ့အခန်းကဏ္ဍနေပြီးတော့ပါဝင်ခဲ့တယ်။ဒါကြောင့်လဲလူတွေကသူ့ရဲ့ ရုပ်ရှင်မြင်ကွင်းနေထဲမှာပေါ်လာပါဘောလေဒါရွှေတွေများစွာထဲကတခုလို့ကျွန်တော်တို့ပြောလို့ရတဲ့အနေထားမှာရှိတာပေါ့နော်နောက်တစ်ခုပြီးတော့နောက်ထပ်ကျွန်တော်မူဒရာခေါ်တန်မှာလဲဒီလိုပဲကျွန်တော်မြင်ရတဲ့တေးဥဆောင်မှုကင်မရာဝေါ့ဒီစာသဖြင့်ဒါတွေကလဲပြောစမှတ်ပြရတဲ့ရွှေတွေဖြစ်လာပါပေါ့နော်အဲ့ဒီရဲ့နောက်မှာဆိုရင်ဘာထက်လိုက်လာလဲဆိုကိုနာကြီးရဲ့မိပေါ့နော်မိဟာကျွန်တော်အတိအလောက်ပေါ့နော်ကျွန်တော်အခုကျွန်တော်ကြည့်ရတဲ့မြန်မာကားရဲ့အထက်မှာသူကဆီနီမတိုဂရဖီအကောင်းဆုံးကားလို့ပြောလို့ရတယ်ကျွန်တော်အတွက်ပြောတာပါကိုနိုင်ရီကဆီနီမတိုဂရဖီအင်မတန်ပိုင်တယ်ဒါကြောင့်မလို့မီးရလဲတော်တော်ကောင်းတဲ့ကင်မရာဝေါ့ဒီကို
ပိုင်ဆိုင်ရတယ်ပေါ့နော်မပိုင်ဖြိုသူရဲ့ character preparation တွေကိုလည်းအဲ့ဒီမှာမြင်ရတယ်ပေါ့နော်အဲဒါလည်းတေချာတယ်သူကပြီးပြည့်စုံတဲ့ကားတကားမဟုတ်ဘူးဆိုတော့ပေါ်ကားတွေကိုရက်ခိုင်းတဲ့ဒီတော်လန်လို့ပြောလို့ရတဲ့ movement ကြီးမှာအဲ့ဒီကားတွေကပြီးပြည့်စုံခြင်းမရှိတော့ညာလဲသူတို့တွေဟာသူတို့တက်နိုင်တဲ့နေရာနေဝင်ရောက်ပြီးတော့အဲထိုးကျိတ်ကြတဲ့လက်သီးတွေလိုမျိုးပဲသူတို့တွေဟာဖြစ်လာကြတာပေါ့နော်ပြီးတော့နောက်တော့ဒဇိန်အိမ်အဲတို့ဘာတို့ထပ်ပြီးပေါ်လာပေါ့နော်တစ်ဖက်မှာ तू ဟိုအပြောင်းလဲကိုတွားဖို့စူးစမ်းပေမဲ့ mainstream မှာပဲကြံခဲ့တဲ့ကားတွေလည်းရှိရပါဘူး။အဲ့ဒါကတော့မုံဆွဲတို့အဲပြီးတော့ဒုတ်ထဝရီကိုကျော်လွန်၍တို့အဲကဘာနဲ့ထက်တို့အဲ့ဒီကားတွေစသဖြင့်ပေါ့နော်။အဲ့ဒီကားတွေကသူတို့တွေကသူတို့ကိုယ်တိုင်ကလည်းအပြောင်းလဲကိုတွားဖို့စူးစမ်းကြတယ်။ပုံမှန်ရိုက်နေကြမြန်မာ mainstream ကားတွေအနေပြီးတော့သူတို့ကကွဲထွက်ဖို့စူးစမ်းကြတယ်။ဒါပေမဲ့သူတို့တွေက mainstream မှာပဲဆက်ကြံခဲ့နေ။ကြံခဲ့တဲ့အကြောင်းတရားတွေကတော့အများကြီးဆက်ဆက်နေရပါတော့နိုင်ငံရေးနဲ့ရောစီးပွားရေးနဲ့ရောအများကြီးဆက်ဆက်နေရပါလေဆိုတော့အဲ့ဒီကာလမှာကိုအောင်မြတ်မြတ်တို့လို့ပေါ့နော်တင်းဆိုးကာရက်တာအဖြစ်ပြောင်းသွားတဲ့လူတယောက်အနေနဲ့သူတို့ဟာဘာကြောင့်မလို့အဲ့လိုမျိုးကာရက်တာတွေကိုထပ်ပြီးတော့သူတို့တွေကမရိုက်တလဲပေါ့နော်ဒါတွေကမေးစရာရှိရပါဘူးโอเคအဲ့ဒါတော့တော်လိုင်းရုပ်ရှင်တော်လိုင်းကိုလုပ်နေကြဟုတ်ပါပြီဘာလို့အဲ့ဒါမျိုးဆက်ပြီးငါတို့ထပ်မမြင်ရတော့လဲဆိုတော့သူအောင်မြင်ပြီးနောက်ပိုင်းမှာသူ့ကိုလာပြီးဆက်သွယ်တဲ့ရုပ်ရှင်ကားတွေရုပ်ရှင်ကားတွေက96ရာခိုင်နှုန်းမဟုတ်100ရာခိုင်နှုန်း100ရာခိုင်နှုန်းလုံးဟာအကုန်လုံးကဒီမြန်မာကားတာမန်ရိုက်နေကြ mainstream ထဲကကားတွေပဲဖြစ်နေဆိုတော့ तू ကအဲ့ဒီကားတွေကိုလက်ခံလိုက်မယ်ဆိုရင်အဲ့ဒီကားတွေကိုရိုက်တဲ့ director တွေကသူ့ကို acting နဲ့ပတ်သက်ပြီး direction ပေးတဲ့အချိန်မှာပုံမှန်မြန်မာကားတကားရဲ့တရုပ်ဆောင်လိုပဲသူ့ကိုပေးမှာပဲဖြစ်လာနိုင်တာမင်းတင်းဆိုးလို့မျိုးပြန်လုပ်ပေးဆိုတဲ့ဟာမျိုးဒါမျိုးတွေ तू ကြုံရလိမ့်မယ်အဲ့ဒီအချိန်မှာဆိုတော့ तू က character အသစ်တွေကို तू ကဖန်တီးတည်ထွင်မှုတွေ तू မှာလုပ်ခွင့်မရှိတော့ဘူးသူရဲ့အနုပညာအရေးချင်းကို तू ကဒီထပ်ပို့ပြီးတော့ expand လုပ်ခွင့်မရှိတော့ဘူးလုပ်ခွင့်မရှိဘဲနဲ့ဘာဖြစ်သွားလဲဆိုတော့ mainstream ထဲကိုပဲပြန်ဝင်ရအဲ့လိုပြန်မဝင်ရောဘာဖြစ်မလဲပြန်ဝင် तू ပတ်ဆက်မရတော့ तू ထမင်းစားစရာမရှိတော့ဘူးဒါကတော့ရှင်းတယ်ဆိုတော့အဲ့ဒါဆိုလို့ရှိရင်ကိုဇန်ခီနဲ့မာခရစ်စတိုကားတွေကိုပဲပြန်ပါမှာပေါ့သူတို့အဲ့ဒီနှစ်ယောက်ရိုက်တဲ့ကားတွေမှာပဲသူကပြန်ပါမှာဆိုဟိုနှစ်ယောက်ကလည်းသူ့ကိုနောက်ကမခေါ်ချင်မှခေါ်တော့မှာလေသူနဲ့ live ဖတ်တဲ့ character ရှင်းတော့ခေါ်ရင်ခေါ်မှာပေါ့မ live ဖတ်ရင်တော့ဘယ်လိုခေါ်မလဲကျွန်တော်ပြောတာဆိုတော့အဲ့ဒီအချိန်နေတွေကဒါဟိုနောက်ထပ်လူတွေမသိကြတဲ့ရုန်းကန်မှုတွေပေါ့နော်ဆိုတော့ तू ကနောက်ဆုံးမှမင်းခိုက်ဆိုဆန်ရိုက်တဲ့ကားမှာ तू ဝင်ရရတယ်နောက်ဆုံးဟိုစစ်ခွေဒါရိုက်တာတယောက်ရိုက်တဲ့ကားမှာ तू နောက်ဆုံးဝင်ရရတယ်အဲ့ဒီကားတွေကိုလည်း तू ကန်ဆယ်မဲ့ night လို့ပဲ तू ကယူရတာမင်းခိုက်ဆိုဆန်ဆိုတော့မစိုးထင်နေတော့ငါရိုက်လိုက်မှပဲဆိုပြီး तू ရိုက်လိုက်ရတယ်အဲဆိုစစ်ကားဆိုလည်းဒီဘဲမစိုးထင်နေတော့ quality လေးရဆိုပြီး तू ရိုက်လိုက်ရတယ်ဆိုတော့သူ့မှာဒီကားတွေမှသာမရိုက်လို့ရှိရင် तू ရဲ့ survivor ကပြဿနာတက်ပြီလေဒါတရုပ်ဆောင်မှာပဲရှိနေအခက်ခဲမဟုတ်ဘူးဒါရုပ်ရှင်နယ်ပယ်ထဲမှာပြောင်းလဲမှုကိုတွားနေတဲ့ cast and crew တွေအားလုံးကြုံနေရတဲ့ပြဿနာပဲပြီးတော့ကျွန်တော်ပြောခဲ့တဲ့ကိုမမောင်သားမြင့်ပေါ့သူဆိုရင်လည်းဒီလိုပဲသူ့မှာလည်း cancel မဲ့ night ပြီးရွေးရတာပေါ့နော်ဒီ director ဆိုရင်တော့ငါရဲ့ဒီ temp fan တိမှုကအချိုးရှိနိုင်တယ်အရွေးတစ်ခုဖြစ်နိုင်တယ်ဒါဆိုရင်ငါရိုက်လိုက်မယ်ဆိုပြီးရိုက်ပြီးတော့မှပြဿနာတက်သွားတဲ့ကားတွေဥပမာကျွန်တော်ပြီးခဲ့အပိုင်းမှာပြောခဲ့လို့ my country my home လို့ကားတွေမှာဆိုသူmagic fusion မျောလင်းခဲ့ပြီးတော့သူသွား join လိုက်ပြီးမဲ့ပြဿနာတွေတက်သွားတဲ့ဟာကြီးပေါ့နော်ဆိုတော့အပြောင်းလဲလိုလာတဲ့လူတွေရဲ့ဟိုဆက်ပြီးတော့ပြောင်းလဲမှာပါဝင်ရဖို့ပြဿနာတွေပေါ့နော်ကိုထူပိုင်စော်ဦးရိုးဆိုလို့ရှင်ဒါသူတို့ဒီရုပ်ရှင်ထုတ်လို့ရေသူတို့မိသားစုလိုက်လောက်ကြညီကိုမောင်မားတွေအကုန်လုံးသူကproducing လုပ်တယ် directing လုပ်ကြတယ်အဲပြီးတော့ camera work တွေကအစားဒီဆွေမျိုးသားချင်းတွေနဲ့ဆက်ဆက်နေတဲ့လူတွေကအဲဂိုင်တွေကြရတယ်ပေါ့နော်ဆိုတော့သူတို့လိုလူမျိုးဆိုရင်တော့ခံတာတယ်ဘာဖြစ်လို့လဲဆိုတော့စီစီလုံးလုံးအလုပ်လုပ်ကြတော့သူကရုပ်ရှင်တကားထွက်ဖို့ဆိုလို့ရှင်သူတို့စိတ်ကြိုက်ဖန်တီးခွင့်ရတယ်ပေါ့နော်ဒါပေမဲ့ဟိုအဲ့လိုအစုအဖွဲ့နဲ့မရှိတဲ့လူတွေကြတော့ဒုက္ခရောက်ပြီးရှေ့မဆက်နိုင်ကြတော့ mainstream ထဲကိုပါသွားတဲ့လူရှိရပါဘူး။ဥပမာဆိုလို့ရှင်ရဲတိုက်ပေါ့နော်။ရဲတိုက်ကတခြားမင်းသားတွေနဲ့မတူပဲတမူထူးခြားတဲ့ acting skill ကိုပိုင်ဆိုင်ထားတဲ့လူတစ်ယောက်ပဲ။သူ့စီကနေပြီးတော့ထူးခြားတဲ့တယောက်ဆောင်မှုတွေကိုကျွန်တော်မြင်ရတယ်။ဒါပေမဲ့ပြဿနာသူဟာလက်တွေ့ရမယ့် director မရှိဘူး။ရိုက်ရမယ့်သူ့ရဲ့အနုပညာကိုအစွမ်းကုန်ရွက်လင်းလို့ရတဲ့ရိုက်ခွင့်သူ့မှာမရှိနေဘူး။မရှိတော့သူရဲ့ပြဿနာပါဖြစ်လို့ဆို mainstream ကားတွေကိုပဲသူကရိုက်ခွင့်ရရိုက်ခွင့်ရအဲ့ mainstream ကားတွေထဲမှာတခြား actor တွေထက်သူကပိုပြီးထူးခြားနေတို့ပဲလေတစ်ဖက်မှာတော့ဒီထဲမှာပဲသူကပိတ်မိနေရပေါ့နော်
mainstream industry ချောင်းမလို့ပျက်စီးသွားတဲ့sales ဆောင်တွေလည်းအများကြီးရှိရပါဘူး။ဥပမာ down ဆိုလို့ရှိရင်လည်းသူကစပြီးပေါ်လာတဲ့အချိန်မှာသူကနဲ့သူအပြောင်းလဲကိုသူစူးစမ်းပြီးသွားနေတယ်။ဒါပေမဲ့ mainstream တဲ့ကခောက်ယူကျိုးတဲ့ workflow တွေနဲ့ပဲသူတွေ့ရတဲ့အချိန်မှာသူက mainstream actor တယောက်ပဲပြန်ဖြစ်သွားတာပေါ့နော်။ပြီးတော့ကျွန်တော်တို့ဒီမုံဆွဲကိုတွေ့ကြည့်တဲ့အချိန်မှာဆိုထူးထူးခြားခြားမအေးတောင်းစီရနေဆိုရင်လည်းအဲ့လိုပဲထူးခြားမှုလေးတစ်ခုမြင်နေရ။ဒါပေမဲ့လည်းတစ်ဆက်ထဲမှာပဲသူက mainstream ရဲ့ဝါမျိုးမှုခံရတယ်ပေါ့နော်။ဒီဇိုင်းမှာဆိုရင်လည်းထူနီ၎င်းပဲတယောက်ဆောင်မင်းမီဂျီလင်းစာနေဆိုပေါ့နော်။သူ့မှာတစ်ခုခုရှိနေဆိုတော့ကျွန်တော်ခံစားရတယ်ဗျာဒီလား။ကျွန်တော်တို့ရဲတိုက်ကိုကြည့်ရင်ခံစားရတဲ့ခံစားချက်ပဲ။သူ့ကိုကြည့်ရချင်းမှလည်းအဲ့ဒါရှိတယ်။ဒါပေမဲ့သူကလည်းခုနကျွန်တော်ပြောသလိုပဲ mainstream တဲ့ကိုသူကနှစ်မြုပ်ပျောက်ကွယ်သွားတဲ့လူတွေထက်တယောက်ဖြစ်နေတာပေါ့နော်။ဆိုတော့အဲ့လိုမျိုးကျွန်တော်နာမည်နဲ့ထုတ်ပြီးပြောရဲဆိုတာကသူတို့တွေကတကယ်ကိုပြောင်းလဲဖို့အတွက်သွားနေတဲ့လူတွေဖြစ်လို့ကျွန်တော်သူတို့လေးစားမှုနဲ့ကျွန်တော်သူတို့နာမည်တွေထုတ်ပြောရဖြစ်တယ်ပေါ့နော်။ဆိုတော့ဟိုခြုံပြောလို့ရှိရင်တော့တော်လန်ကြီးကိုသွားနေတဲ့လူတွေရှိတော်냐လဲရုပ်ရှင်တော်လန်ကိုပြောတာပါရုပ်ရှင်တော်လန်ကိုသွားနေတဲ့လူတွေရှိတော်냐လဲတစ်ဖက်မှာလဲဒီရုပ်ရှင်တော်လန်ကိုသူ့အလိုအလျောက်ပေါ့နော်ဈေးကွက်ကတော်၎င်းလူချင်းချင်းတော်၎င်းဖြက်စီဝါမျိုးသွားတဲ့ကိစ္စတွေလည်းအများကြီးရှိနေဆိုတော့ဒါတွေကြောင့်မို့လို့မြောက်ပြည်ရုပ်ရှင် industry ဟာထင်လောက်ရှိမြောက်ပဲဖြစ်နေတာပေါ့ဒါပေမဲ့ကျွန်တော်တို့ဒီအာနာသိမ်းမှုမတိုင်ခင်မှာတော့လူငယ်ဒါရိုက်တာတွေပြီးတော့လူကြီးဒါရိုက်တာတွေထဲရောအလုံးကဖြည်းဖြည်းချင်းအကောင်မောင်းသန်စိုးစားပြီးတော့ရှေ့ဆက်သွားနေတဲ့အချိန်မှာအာနာသိမ့်မှုကဖြစ်သွားတယ်ပေါ့နော်အင်မတန်နှမျောဖို့ကောင်းတဲ့အရာတွေထဲမှာအဲ့ဒါလည်းပါတယ်အကယ်လို့အာနာသိမ့်မှုတာမဖြစ်ဘူးဆိုလို့ရှင်တော့ဒီနေ့မှာကျွန်တော်တို့ရုပ်ရှင် industry ရဲ့အရွေးအားဒီ၃နှစ်အတွင်းမှာတော့အရွေးတစ်ခုကိုရောက်နေရလို့ပြောလို့ရတယ်ရုပ်ရှင်ကားတွေလည်းကျွန်တော်ကြီးခွင့်မရလိုက်ပဲနဲ့ပျက်စီးဆုံးရှုံးသွားတဲ့ကားတွေကိုကျွန်တော်ကြီးခွင့်ရခဲ့ရနိုင်ခဲ့မယ်လို့ကျွန်တော်တော့ထင်တာပဲပေါ့နော်ဒါကတော့မအောင်မြင်လိုက်တဲ့ရုပ်ရှင်တော်လိုင်းတစ်ခုပေါ့မမေရဆိုလို့ရှင်ကျွန်တော်တို့ဒီစင်စာကိစ္စကိုစပြီးတော့ကျွန်တော်တို့ပုံကန်နေကြပြီ profile နဲ့ chain နေကြပြီပေါ့နော်ကိုနိုင်ရီတို့ဥဆောင်နေထင်တယ်ကျွန်တော်ထင်တာတော့လေအဲ့တော့နောက်တော့ဒီ what happened to the wolf တို့ပါတို့ကိုနိုင်ရီကားတွေဒါကြီးဆိုလဲကျွန်တော်ကြည့်ခွင့်မရတော့ပေါ့နော်ပြီးတော့ကျွန်တော်ဒီ mark chris ထရိုက်မဲ့ကားဟိုဒီ pre production ထိုင်နေပြီဒါကြီးဆိုလဲကြည့်ခွင့်မရလိုက်ဘူးပေါ့နော်ကိုထူးပိုင်စောဦးရဲ့ကျွန်တော်တို့ဒီဆမဂျူရဲ့ဝတ္ထုကိုပြန်ရတဲ့ကားဆိုလဲကျွန်တော်တို့ကြည့်ခွင့်မရလာဘူးပေါ့နော်အဲဒါမျိုးတွေနဲ့ပဲအခုချိန်မှာကျွန်တော်တို့ရုပ်ရှင် industry တခုလုံးရဲ့အပြောင်းလဲအဆုံးသတ်သွားခဲ့ရတယ်ပေါ့နော်ဒါတွေကကျွန်တော်ဖြတ်သန်းခဲ့ရတဲ့9နှစ်6နှစ်ဆိုတဲ့အချိန်ကာလတူတူလေးထဲမှာမြင်တဲ့လောက်ကလေးပဲပေါ့နော်တကယ်တမ်းတော့ဒီထက်အများကြီးပိုပြီးတော့ဖြစ်ပျက်နေအရာကြီးလည်းရှိနေတယ်ဆိုးရတဲ့အရာကြီးရှိတယ်ကောင်းမွန်တဲ့အရာကြီးရှိတယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့အားလုံးသိမြင်နိုင်တဲ့ကိစ္စကတော့ရုပ်ရှင် industry ဟာဟိုတတော်ကိုခင်နောက်ကြပြီးကြံခဲ့တယ်စပြီးတော့ရှေ့ကိုခြေလန်းတိုးဖို့အတွက်ပြင်ဆင်နေတဲ့အချိန်မှာပျက်စီးသွားရတယ်ပေါ့နော်တကယ်တမ်းတော့မြန်မာကားကောင်းကောင်းနေကျွန်တော်တို့မြန်မာရုပ်ရှင်သမိုင်းတစ်ချက်မှမရှိဘူးလားလို့မြင်ရှိရဗျာတချို့ကားလေးရှိဥပမာဆိုရင်ဥမာများစွာတည်းကျွန်တော်တခုပြောလို့ရှိရင်တော့ The Monk ပေါ့နော်ကိုတီမွန်နိုင်ရိုက်တဲ့ The Monk ပေါ့အဲ့ကကျွန်တော်တို့မြန်မာပြည်ကထွက်တဲ့ကားတွေထဲမှာနိုင်ငံတကာမှာဆုသွားရတဲ့ကားတွေထဲမှာအဲ့ကအမြင့်ဆုံးပဲဗျာသူကကိန်းစမောသူကဆူရတဲ့ကားဖြစ်တယ်ပေါ့နော်အဲ့ဒီလိုပဲတခြားကောင်းမွန်တဲ့ကားလည်းရှိပါသေးတယ်ဒါတွေကတော့များသောအားဖြင့်တော့ကောင်းမွန်တဲ့ကားတွေကကျွန်တော်တို့ကြည့်ခွင့်မရကြဘူးဗျသူတို့တွေကနိုင်ငံတကာပြိုင်ပွဲတွေသွားကြတယ်အဲပြီးတော့ mainstream ရုပ်ရှင်ပိတ်ကားပေါ်တွေကိုမတက်လာကြဘူးစသဖြင့်ပေါ့နော်အဲတစ်ဆက်ထဲမှာပဲထပ်ပြီးတော့ဟိုကျွန်တော်တို့မျောလင့်ရမှာနောက်တစ်ခါကျွန်တော်တို့ဒီရုပ်ရှင်ပွဲတော်လေးပေါ့မြန်မာပြည်မှာလုပ်တဲ့ရုပ်ရှင်ပွဲတော်ကြီးဥပမာကျွန်တော်တို့ဒီဝသံဖက်စတီဗယ်တို့ပါဆိုရင်လည်းဘာဖြစ်အပြောင်းလဲကိုစူးစမ်းပြီးတော့သွားနေကြတဲ့လူငယ်လေးတွေဟာပြိုင်ပွဲဝင်ကြတဲ့သူတို့ကားတွေကိုမြန်မာပရိသတ်တွေကိုမိတ်ဆက်ကြတယ်မြန်မာပရိသတ်ရဲ့ရုပ်ရှင်ပေါ်ထားတဲ့အမြင်တွေကလည်းပြောင်းကြရပါတော့။အဲပြီးပြည့်စုံတဲ့ဟာမဟုတ်ပေမဲ့လည်းဒါတွေကခြေလန်းနေအများကြီးထဲကခြေလန်းလေးတွေပေါ့နော်။ဒါတွေကိုလည်းကျွန်တော်တို့မျှော်လင့်ရမှာပေါ့။ဆိုတော့အခုအနာဂတ်မှာရုပ်ရှင်နဲ့ပတ်သက်ပြီးတော့ဘယ်လိုမျှော်လင့်လဲပါရီဆက်ပြီးတော့ဖြစ်မယ်လို့ထင်လဲလို့ကျွန်တော်မြင်တော့ကျွန်တော်မန်တိုင်းပြောလို့ရှင်တော့ဟိုကျွန်တော်ရုပ်ရှင်လောကကိုဝင်ပြီးတော့လောက်ကင်ဆောင်ရွက်ပြီးတော့အပြောင်းလဲလိုလာတဲ့လူငယ်တွေကတော့အခုချိန်မှာရှိနေသေးပဲသူတို့တွေကအခွင့်အမရသေးလို့ဒါဘာမှဆက်မလုပ်ကြသေးရပါဘူးနော်ဒါပေမဲ့သူတို့တွေဝင်လောက်ကြပြီဆိုတဲ့အချိန်ကျရင်လဲကျွန်တော်ရုပ်ရှင်လောကကြီးဟာဟိုအပြောင်းလဲတစ်ခုအချိန်တော်တော်လေးမှမြန်မြန်ဆန်ဆန်ရောက်ရှိပြီးတော့ကျွန်တော်တို့ကနိုင်ငံကမျက်နှာစာမှာလည်း
တင်တယ်ပြီးတော့ကျွန်တော်တို့အဲနိုင်ငံရဲ့အဲအခြေအနေတွေကိုလည်းထင်ဟပ်စေတဲ့ industry တစ်ခုဖြစ်လာမယ်လို့ကျွန်တော်ကတော့ပြင်းပြင်းထန်ထန်ယုံကြည်တယ်ဗျတစ်ဆက်ထဲမှာလည်းအဲဆိုးဝါးတဲ့ရုပ်ရှင်ဖန်တီးသူတွေဆိုးဝါးတဲ့ရုပ်ရှင်ဈေးကွက်ဆိုးဝါးတဲ့စီးပွားရေးသမားတွေရဲ့ဝါမျိုးမှုကိုလည်းအကြီးကျယ်ထပ်ပြီးတော့ခံရအောင်မယ်ဆိုတဲ့ဟာကိုလည်းတေချာပေါက်ကျွန်တော်ပြောနိုင်ပါတယ်ဆိုတော့ရုပ်ရှင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ထပ်ပြောစရာရှိတယ်ထပ်ပြီးတော့စိတ်ကူးထဲမှာပေါ်လာရင်ကျွန်တော်တို့ပြောမှဖြစ်ပေမဲ့ဒီပိုင်းအောင်တော့ကျွန်တော်ဒီမှာပဲအဆုံးသတ်လိုက်ချင်တယ်ဆိုတော့နားထောင်ပေးတဲ့အဲညီကိုမောင်မဆွေမျိုးသားချင်းအားလုံးအတိုင်းသည့်ကျေးဇူးတင်တယ်နောက်ပိုင်းမှာဆက်တွေ့မယ်